2019ခုနှစ်အတွင်းအနောက်နိုင်ငံရုပ်ရှင်ဂီတအနုပညာလောကမှာခေတ်စားကြရတဲ့ထင်ပေါ်ကြကြသူတွေနဲ့အနုပညာရှင်တွေရဲ့သတင်းတွေကိုစူးစီးတင်ပြချင်ပါတယ်။ Podcast ဆက်ပါမယ်။တနာကျော်ကတင်ဆက်ပေးပါလိမ့်မယ်ရှင်။မင်္ဂလာပါရှင်။ဒီတစ်ခေါက်တော့အနောက်တိုင်းအနုပညာဖျော်ဖြေရေးလောကမှာ2019ခုနှစ်အတွင်းတွေ့ခဲ့ရတဲ့အတဲကြအဖြစ်အပျက်တွေအကြောင်းပြောပြချင်ပါတယ်။နာမည်ကျော်ရုပ်ရှင်မင်းသားကြီး Kevin Spacey တယောက်ကတော့လိန်ရှုပ်ရှင်းကိစ္စတွေနဲ့နာမည်ပြက်ခရပြေးတဲ့နောက်ဩဂုတ်လမှာပဲပြည်သက်ရှင်းမှောက်ပြန်ပြီးထွက်လာခဲ့တာပါ။တချိန်ကအောင်မြင်ကြော်ကြားပြီးတော့အားလုံးဆုံးရှုံးသွားရတဲ့လဝေသမားတယောက်အကြောင်းဆက်ဆိုထားတဲ့ကြပြကိုပြည်သက်ရှင်းမှောက်မှာရွတ်ဆိုပြခဲ့တာဖြစ်ပါတယ်။သူက2019ခုနှစ်မှာအသက်မပြည့်သေးတဲ့အမျိုးသားလေးတဦးကိုလိန်ဆော်ကားမှုလုပ်ခဲ့တယ်ဆိုတဲ့ဆူဆွဲချက်ကြုံရပြီးတဲ့နောက်သူ့ရဲ့သတင်းတွေအတန်တိတ်နေခဲ့တာဖြစ်ပါတယ်။အဲ့နောက်ပိုင်းမှာတော့အဲ့ဒီအမှုလည်းပိတ်သွားပြီးတော့သူ့ရဲ့နာမည်လည်းရှင်းသွားခဲ့တာပါ။ဒီကိစ္စမှာဆွဆွဲခံရပေမဲ့လည်းသူအပြစ်မရှိကြောင်းတစ်ချိန်လုံးမှငြင်းဆိုနေခဲ့တာဖြစ်ပါတယ်။ဗီရိရှားနာမည်ကျော်ရုပ်ရှင်မင်းသား Hugh Grant ကတော့သူ့ရဲ့ကားကိုဖောက်ပြီးတော့တခိုးခိုးခံရလို့ပျောက်ဆုံးသွားတဲ့ရုပ်ရှင်ဇာတ်ညွှန်းတွေလာပြီးတော့ပြန်ထားပေးပါလို့ဇန်နဝါရီလမှာပဲလူမှုကွန်ရက်ကနေပန်ကြားခဲ့တာပါ။သူအဲ့ဒီဇာတ်ညွှန်းတွေကိုသတင်းမှတ်ပေါင်းများစွာအသေးစားစဉ်းစားပြီးတော့ရေးထားရတာဖြစ်တယ်လို့သူကပြောပါတယ်။သူ့ရဲ့ဇာတ်ညွှန်းတွေပြန်ရမရတော့မသိရပါဘူး။Bohemian Rhapsody ရုပ်ရှင် director Brian Singer ကတော့လိမ္မာရေးဆိုင်ရာမတော်တရအပြုမူတွေနဲ့ဆွဆွဲခံရလို့2019ဗြိတိရှရုပ်ရှင်နဲ့ရုပ်မြင်သံကြားအနုပညာအကယ်ဒမီ BAFTA ရဲ့တစ်ကြိုစီရင်ကဖျက်ခံရပါတယ်။ဒီ director ကရုပ်ရှင်ကထုတ်လုပ်သူ Graham Kinney ဇာညွန့်စရာ Anthony McCarnan တို့နဲ့အတူအဲ့ရုပ်ရှင်တွေဗြိတိရှရုပ်ရှင်ထူးချွန်မှုအမျိုးအစားအတွေတစ်ကြိုရွေးခံရတာဖြစ်ပါတယ်။ဒါမဲ့လေသူဟာလိမ္မာတော်တရပြုကျင့်မှုရှိခဲ့တယ်ဆိုပြီးတော့ American Magazine တစ်စောင်ကဇန်နဝါရီလမှာဖော်ပြခဲ့ပြီးတဲ့နောက်အခုလိုမျိုးစုရွေးချယ်ခံရမှုကနေဆိုင်းငံ့ခံရတာပါသူကတော့အဲ့ဒီဆူဆွဲမှုတွေကိုညှင်းဆူခဲ့ပါတယ်ရုပ်မြင်သံကြားမှာ reality တကယ်ဖြစ်ပြဲရုပ်မြင်သံကြားအစီအစဉ်တွေနဲ့နာမည်ကြီးလာတဲ့ Kardashian မိသားစုတွေကအငယ်ဆုံးသမီးဖြစ်တဲ့ Kylie Jenner ကတော့ကိုဖါကိုကြီးပွားလာတဲ့အငယ်ဆုံးတန်းထောင်ကျော်တတိမလေးဖြစ်သွားတယ်လို့Forbes Magazine က2019မတ်လမှာပဲကြေညာသွားပါတယ်။အသက်21နှစ်ပဲရှိသေးတဲ့ Kylie Jenner ဟာ2016ခုနှစ်မှာတော့ Kylie အလောက်ကုန်စီးပွားရေးလုပ်ငန်းကိုစခဲ့ပြီးတော့အခုဆိုရင်အဲ့ဒီလုပ်ငန်းကအနည်းဆုံးဒေါ်လာတန်900တန်းနေပြီလို့ Forbes ကပြောပါတယ်။သူ့ရဲ့ကျယ်ဝမှုကဒေါ်လာတန်း1000ရှိတယ်လို့လည်း Forbes ကခန့်မှန်းပါတယ်ရှင်။မတ်လမှာဆိုလို့မတ်လအတွင်းမှာတော့ Korean K-pop လောကမှာနာမည်ပြည့်အဖြစ်အပျက်တွေကြုံခဲ့ရတာပါ။လိမ္မာရေးဆိုင်ရာဗီဒီယိုတွေတိတ်တဆိတ်ရိုက်ကူးထားမှုပြီးတော့ပြည်ထောင်စာကိစ္စတွေက K-pop ဂီတလောကကိုတော်တော်အထိနာစေခဲ့ပြီးတော့သူတို့ရဲ့အဆုရှေရာဈေးတွေပါကျဆင်းခဲ့ရပါတယ်။ Sangri ဆိုတဲ့အသက်28နှစ်အရွယ်နာမည်ကျော် K-pop အဆိုတော်ကသူနဲ့စီးပွားရေးအဆက်ဆံလုပ်တဲ့နိုင်ငံခြားလုပ်ငန်းရှင်တွေကိုကာမလေးတွေရှာပေးတယ်လို့ဆွဆွဲခံရပြီးတော့ပြည်ထောင်စာလုပ်ငန်းလုပ်ကိုင်မှုနဲ့အရေးယူခံရပါတယ်။သူကတော့ဆွဆွဲမှုတွေအားလုံးကိုညှင်းဆိုခဲ့ပေမဲ့လေသူပါဝင်တဲ့အဖွဲ့ဖြစ်တဲ့ Big Bang အဖွဲ့ကနေအရင်ထွက်လာရပြီးတော့နောက်မှာတော့အနုပညာလောကကိုပါကြောခိုင်းသွားရတာပါနောက်ပြဿနာတက်တဲ့အဆိုတော်ကလည်းဂျန်ဂျွန်ရိုင်းဖြစ်ပြီးတော့သူကအမျိုးသမီးတွေနဲ့လိန်ဆက်ဆန်တဲ့ပုံကိုတိတ်တဆိတ်ဗီဒီယိုရိုက်ထားခဲ့တယ်ဆိုတာဝန်ခံခဲ့ပါတယ်သူကလည်းသူ့ရဲ့ကုမ္ပဏီကစာချုပ်ကဖျက်လိုက်ပါတယ်ကျွန်용서받을수없는범죄를저질렀습니다သူ့ရဲ့အပြုအမူတွေအတွက်အထူးစိတ်မကောင်းဖြစ်မိပါတယ်ခွင့်လွှတ်စရာမရှိတဲ့အဖြစ်တွေကျူးလွန်ခဲ့တယ်ဆိုတာဝန်ခံပါတယ်လို့သူကပရိသတ်တွေကိုဝင်ချတောင်းပန်ခဲ့ပါတယ် It's never about the media following you around because that's you know in part if you're a royal that's part of what you have to do နေပေါင်း20အတွင်းမှာပထမဆုံးအချိန်ဖြစ်နေရုပ်မြင်သံကြားပဲလှည့်လာသူကတော့ဟောလိဝုဒ်နာမည်ကျော်မင်းသားကြီး George Clooney ဖြစ်ပါတယ်ဗြိတိန်နိုင်ငံက Success မျိုးစားဗြိတိရှတော်ဝင်မင်းသား Harry နဲ့မျိုးစားကတော့ Meghan တို့ရဲ့တားတော်လေး Archie မေလ6ရက်နေ့မှာမွေးဖွားခဲ့တဲ့အကြောင်းဇာတ်ရင်တွေပြောရိုက်ကူးထားတဲ့မူရင် catch 22ဆိုတဲ့ကဏ္ဍဝင်ဝတ္ထုကိုအသက်သွင်းရုပ်ရှင်ဖန်တီးတာမှာ George Clooney ပါဝင်ထားတာပါ George Clooney နဲ့သူ့ရဲ့ဇနီးဖြစ်တဲ့ Willow Emerald ဟာ Harry တို့ဇနီးမောင်နှံနဲ့အပြင်မှာအထူးရင်းနေတာဖြစ်ပါတယ်ဗြိတိရှတော်ဝင်မင်းသားနဲ့လက်ထပ်လို့မီဒီယာရဲ့ထိုးနှက်မှုကိုနေ့စဉ်ကြုံနေရတဲ့ American ရုပ်ရှင်မင်းသမီး Meghan Markle ဘက်ကလည်းရက်တီပြီးတော့သူတို့မကြခဏပြောဆိုပေးတတ်ပါတယ်အခုတားတော်လေးမွေးတော့မီဒီယာတွေပို့တော်ဆိုးလာအောင်မယ်လို့ George Clooney ကပြောပါတယ်Spice up your life. Spice up your life. 1990ပြည်လွန်နှစ်တွေမှာအထူးကြော်ကြားခဲ့တဲ့ဗြိတိရှားအမျိုးသမီး pop guitar အဖွဲ့ဖြစ်တဲ့ Spice Girls ပြန်စုပြီးတော့ဖျော်ဖြေပွဲလုပ်တော့သူတို့အားပေးတဲ့နီနီဝေဝေကပြည်သက်တွေကိုအိုင်ယာလန်နိုင်ငံ Dublin မြို့တော်မှာတစုတစည်းရဲ့တွေ့ခဲ့ရတာပါ
1996ခုနှစ်မှာကမ္ဘာဂီတလောကမှာနာမည်ကျော်လာတဲ့ဗြိတိရှ်ဂီတအဖွဲ့ဟာဗြိတိနိုင်ငံတလွားမျိုးတွေကိုလိုက်ပြီးတော့ဖျော်ဖြေခဲ့ကြပါတယ်။မူလအဖွဲ့ဝင်9ယောက်ပါဝင်တာဖြစ်ပေမဲ့လည်းသူတို့တွေကဗစ်တိုးရီးယားဘက်ကန်ကတော့သူ့ရဲ့လက်ရှိအောင်မြင်နေတဲ့ fashion designer အလုပ်တွေကြောင့်ဒီဖျော်ဖြေပွဲမှာပြန်ပြီးတော့မပါနိုင်ခဲ့ပါဘူး။ခမုန်းဖြစ်တဲ့အင်္ဂလန်ကဘောလုံးအကျော်မ David Beckham နဲ့အတူကလေးလေးယောက်မွေးထားတဲ့ Victoria Beckham ကတော့သူ့ရဲ့တငယ်ချင်းမတွေဖျော်ဖြေပွဲအောင်မြင်ပါစေလို့ Instagram လူမှုကွန်ရက်အစာမျက်နှာမှာဆုတောင်းပေးခဲ့ပါတယ်။ This energy that we get from each other. I get really Le Cicobitien, Bill Murray, Adam Driver, Tilda Swinton.ခုနှစ်ပိုင်းတွေအတွင်းကမ္ဘာခေတ်စာရေးစည်းကြောင်းတစ်ခုဖြစ်တဲ့ Internet Online လူမှုကွန်ရက်စာမျက်နှာတွေရဲ့အန်ရီကိုတော့ American ရုပ်ရှင်မင်းသမီးအဆိုတော် Selena Gomez က Cannes ရုပ်ရှင်ပွဲတော်မှာသတင်းထုတ်တွေကိုပြောသွားခဲ့ပါတယ် Social media has really been terrible for my generation. I understand that it's amazing to use your platform. American ရုပ်ရှင်ဒါရိုက်တာ Jim Jarmusch ရိုက်ကူးတဲ့ The Dead Don't Die ဆိုတဲ့ဇွန်ဘီဖုတ်တဲ့ရုပ်ရှင်ကမှာတော့အခုနောက်ဆုံးခေတ်ရည်စီမှာရှေ့ရောက်နေတဲ့ hipster တွေနောက်ပြီးတော့ American နိုင်ငံရေးနဲ့ပစ္စည်းမဲ့ပြီးတော့နောက်ဆုံးမှာလက်ကင်ဖုန်းတွေကိုဆွဲလန်းတဲ့အခုခေတ်ကမ္ဘာကိုတယောပြီးတော့ရိုက်ပြထားတာပါ Selena Gomez က Instagram စာမျက်နှာပေါ်မှာပရိသတ်တန်150ရှိပြီးတော့သူကအဲ့လို Instagram ရဲ့ပရိသတ်အများဆုံးရရှိထားသူတစ်ဦးဖြစ်ပါတယ်American ပြည်အောင်စုမှာဖိတ်ကြားသူများတည်တံ့ကျင်းပပြီးတော့နောက်ရုပ်မြင်သံကြားကနေထုတ်လွှင့်ပြသားတဲ့နာမည်ကျော် Victoria's Secret Fashion Show ကိုဒီနေ့မကျင်းပါတော့ဘူးလို့မေလမှာစပြီးတော့အတန်တွေထွက်ခဲ့ပြီးရတဲ့ပြီးခဲ့တဲ့ November မှာတော့တရားဝင်အတည်ပြုသွားပါတယ်။ကြောင်မြင့်ရနာစီချဲအတွင်းငယ် Brazilia တွေတိတ်ချောမောလှပါတဲ့ model တွေနဲ့နာမည်ကျော်တဲ့ဒီ Fashion Show ဟာတခြားဘယ်လိုကြော်ညာမျိုးနဲ့မှမတူအောင်ဆွဲဆောင်နိုင်မှုရှိပါတယ်။ဒါမင်းလေတခြားပုံစံမျိုးတွေနဲ့ဆက်ပြီးတော့လုပ်သွားပါမယ်လို့ Victoria's Secret Company ရဲ့မိခင်ကုမ္ပဏီဖြစ်တဲ့ Elbran Science ကပြောပါရစ်။အရက်လှပတဲ့ Super Model တွေဖြစ်တဲ့ Gigi Hadid, Kendall Jenner, Alexandra Embryo ဆိုတဲ့ Lily Aldridge တို့လိုမျိုးထိပ်တန်း Super Model တွေအတွင်းရန်တိတိလေးတွေနဲ့လမ်းလျှောက်ပြတဲ့ဒီ Model Show ဟာအမျိုးသမီးတွေကိုချိုးနှိမ်ဆက်ဆံရရောက်တယ်။အခုခေတ်ကာလနဲ့သဟဇာတာမကိုက်ဘူးဆိုတဲ့ဝေဖန်သံတွေကြဲကြဲလောင်လောင်ထွက်လာခဲ့ပြီးတဲ့နောက်မှာကုမ္ပဏီကအခုလိုမျိုးဆုံးဖြတ်လိုက်တာပါပြည်သက်ရဲ့အပိမှုကိုကြည့်မယ်ဆိုရင်လည်းပြီးခဲ့တဲ့နှစ်ပိုင်းတွင်မှကြည့်ရှုသူအရေးအတွက်ကကြာဆင်းလာတာဖြစ်ပါရဲ့ဇလုံးမှာတော့ကွယ်လွန်သူ pop အဆိုတော်ကြီး Michael Jackson ကွယ်လွန်မှု10နှစ်မြောက်အထိမ်းအမှတ်ကိုသူ့ရဲ့ချစ်တဲ့ပြည်သက်တွေကျင်းပခဲ့ပြီးတော့တစ်ချိန်တည်းမှာပဲဒီနေ့2019အစောပိုင်းမှာထွက်လာခဲ့တဲ့သူ့ပုံမှာဆွဆွဲချက်တွေကိုညင်းဆိုပယ်ချသွားခဲ့ကြပါတယ် HBO ရုပ်သံလိုင်းကရိုက်ကူးတင်ဆက်တဲ့ Living Neverland ဆိုတဲ့အစီအစဉ်မှာ Michael Jackson ကကလေးငယ်လေးတွေကိုမတော်တရော်ပြုကျင့်မှုတွေရှိခဲ့တယ်ဆိုတဲ့ဆွဆွဲချက်တွေပြထားပါတယ်။သူ့ရဲ့ပြည်သက်အုပ်စုတစုကဒါကိုဆန့်ကျင်ပြီးတော့ Hollywood လမ်းမကြီးမှာလမ်းလျှောက်ဆန္ဒပြခဲ့တာပါ။HBO ရဲ့မှတ်တမ်းရုပ်ရှင်မှာတော့ Michael Jackson ကသူတို့ကိုအသက်9နှစ်နဲ့10နှစ်အရွယ်တွေမှာလိင်စော်ကောင်းမှုတွေလုပ်ခဲ့တယ်ဆိုပြီးတော့အခုလူကြီးဖြစ်နေပြီဖြစ်တဲ့အမျိုးသားနှစ်ယောက်ရဲ့ပြောစကားတွေကိုရိုက်ပြထားပါတယ်ရှင်။တချိန်ကမဲကဘာဆူရခဲ့တဲ့အိန္ဒိယကနာမည်ကျော်ဘောလီဝုဒ်ရုပ်ရှင်မင်းသမီးပရိယန်ကာချောပရာနဲ့ပြီးခဲ့တဲ့နှစ်ပိုင်းတွေအတွင်းမှာပဲသူနဲ့လက်ထပ်ထားတဲ့ခင်မောဖြစ်တဲ့အဆိုတော်နစ်ဂျိုနက်စ်တို့ဆုံတွေအလောင်းပါဆုံးဝတ်စားဆင်ရင်နိုင်သူတွေအဖြစ်နဲ့ People Magazine ကစက်တင်ဘာလမှာပဲရွေးချယ်လိုက်ပါတယ်။ဒီလိုနာမည်ကျော်ဇုံတွဲလိုက်အခုဆုချီးမြင်တာဒါပထမဆုံးချိန်ဖြစ်ပါတယ်။ပရိယန်ကာချောပရာဟာအခုတော့အသက်38နှစ်ရှိပါပြီ။သူကအိန္ဒိယနိုင်ငံကိုကိုစားပြုပြီးတော့မဲကဘာဆူရခဲ့တယ်လို့အဲ့နောက်ဘောလီဝုဒ်နဲ့အခုဟောလီဝုဒ်ရုပ်ရှင်လောကအထိပါအာမြင်ထိုးဖောက်နိုင်သူဖြစ်ပါတယ်ရှင်အခုနှစ်ပိုင်းတွေအတွင်းမှာကမ္ဘာမှာလိမ္မာရေးဆိုင်ရာပွင့်လင်းမှုတွေအများကြီးပိုရရှိလာတယ်လို့ပြောလို့ရပါတယ်နော်အဲ့ဒီထက်မှာတော့နာမည်ကျော်အနုပညာရှင်တွေလည်းပြောင်းလဲမှုတချို့ကိုရေရွင့်ဝင်လှုပ်လာကြတာတွေ့ရပါတယ်ဗြိတိရှ်အဆိုတော်ဆန်စမစ်ကသူ့ကို he she ဒီလိုမျိုးသူမဆိုတဲ့ကြားမနန်စာမခွဲကြပဲဒေသံသူတို့ဆိုတဲ့အသုံးနှုန်းနဲ့ပဲခေါ်ဝေါ်ဖို့ပြောသွားခဲ့ပါတယ်။ Grammy ဂီတဆုရှင်အသက်28နှစ်အရွယ် Sam Smith ကသူ့ရဲ့ Instagram စာမျက်နှာမှာတက်ပြီးတော့ My pronouns are they them ဆိုပြီးတော့သူ့ဘာသူကြားမှမခွဲခြားတဲ့သူဆိုတဲ့နာမည်ပဲသုံးနှုန်းပါမယ်။သူ့ရဲ့ဘဝအစမှန်ကိုအမြဲတမ်းသူခုံယူပြီးတော့နေပါမယ်။လုံးဝဖုံးကွယ်မှုမရှိတဲ့ဘဝအမှန်တိုင်းပဲနေသွားပါမယ်။သူအဲ့လိုမျိုးဆုံးဖြတ်ချက်တွေအားပေးကြတဲ့အတိုင်းဝိုင်းကိုလည်းကျေးဇူးတင်ပါတယ်လို့ Stay with me ဆိုတဲ့တဲ့ချင်းနဲ့နာမည်ကြီးလာတဲ့အဆိုတော်ဆန်စမစ်ကပြောသွားပါတယ်ဒီနေ့2019ခုနှစ်နှစ်ကုန်ပိုင်းနောက်ရောက်တဲ့အခါမှာတော့ကမ္ဘာကျော်ကိုရီးယား K-pop အနုပညာရှင်တချို့ကိုယ့်ဘာကိုတက်တည်မှုတွေရှိခဲ့လို့ပြည်သက်တွေတော်တော်လေးအထိတ်တလန့်ဖြစ်ခဲ့ရပါတယ်ကာရာဆိုတဲ့နာမည်ကြီးကိုရီးယား K-pop အမျိုးသမီးအဖွဲ့ဝင်ဟောင်းဖြစ်တဲ့အဆိုတော်ကိုဟာရာရဲ့ရုပ်အလောင်းကို
နိုဝင်ဘာ24ရက်နေ့တနင်္ဂနွေနေ့ကတွေ့ခဲ့ရတာကြောင့်သူ့ကိုချစ်တဲ့ပရိသတ်တွေတော်တော်လေးဝမ်းနည်းသွားခဲ့ရတာပါအသက်28နှစ်အရွယ်ကုဟာရော်ရဲ့ရုပ်လောင်းကိုစိုးမြော့တော်တောင်ပိုင်းကသူ့ရဲ့နေအိမ်မှာတွေ့ခဲ့ရပါတယ်ကူးနဲ့ရင်းနေတဲ့တငယ်ချင်းလက်ဖြစ်သူ့လိုပဲ online internet ကနေပြီးတော့အနိုင်ကျင့်ရေးသားမှတ်ချက်ပေးတာတွေကိုစန့်ကျင်ပြောဆိုတဲ့သူတဦးလည်းဖြစ်တဲ့ FX K-pop အမျိုးသမီးအဖွဲ့ဝင်ဆူလီကလည်းပြီးခဲ့တဲ့အောက်တိုဘာလအတွင်းမှာပဲအခုလိုအဖြစ်အပျက်မျိုးနဲ့တည်ဆုံသွားခဲ့ရပါတယ်